အားလုံးပဲမင်္ဂလာပါညီဇော် YouTube channel ကနေပြန်လည်ကြိုဆိုပါရစေဒီတစ်ခေါက်ကျတော့ကျွန်တော်ဒီဓာတ်ပုံဝါဖနာရှင်များအတွက်ပုံဖော်ဒီဓာတ်ပုံတိုင်းတဲ့ဖက်တဲ့ကိုယ့်ရဲ့ပုံကိုပုံလှအောင်လုပ်ချင်တယ်ပေါ့နော်ပုံလှအောင်လုပ်ချင်တဲ့လူတွေအတွက်ကျွန်တော်Photoshop online မှာလုပ်လို့ရတဲ့ Photoshop ပုံခုကိုကျွန်တော်အကြိုက်ဆုံးပုံခုကိုဝင်မျှပေါက်မှာဖြစ်ပါတယ်အဲ့ဒီ Photoshop ကကြတော့ကျွန်တော်တို့ personal page ရမလို့ပါဘူး online မှာပဲကျွန်တော်တို့ access လုပ်လို့ရပါတယ် online မှာပေါက်ပြီးတော့ကျွန်တော်တို့ကဓာတ်ပုံတွေထေးလဲယုံမထေးပြီးတော့ကိုကြိုက်တဲ့အယောင်တွေကိုကြိုက်တဲ့ပုံစံတွေပေါ့နော်ကိုအကျတဲ့နောက်ခံ background တွေပြောင်းလဲဖို့ပဲလိုပါတယ်ဆိုတော့အဲ့ဒါကိုကျွန်တော်ပါတယ်လေဆိုတာကိုဘယ်လိုနာမည်ခေါ်လဲဆိုတာကိုဝင်မြဖတ်မှာဖြစ်ပါတယ်ပြီးတော့ဒီ Photoshop ဖုန်းခုတွေကကျွန်တော်တခုကိုလုပ်ပြပါမယ်เนาะအရင်လွယ်တဲ့ Photoshop လေးကိုဝင်မြပါမှာဖြစ်ပါတယ်โอเคအဲ့ဒီမပွားခင်မှာကျွန်တော်ရဲ့ YouTube channel ကိုsubscribe လေးလုပ်ပေးဖို့အတွက်ဖိတ်ခေါ်ပါတယ်ဘာလို့ဆိုတော့ subscribe လုပ်ရတာဟို Facebook လိုမျိုးပေါ့နော် like လေး subscribe လိုမျိုး like လိုမျိုးပေါ့နော်ဒီမှာ YouTube မှာကြာတော့ကျွန်တော် like လုပ်လို့ရတယ်ဗီဒီယိုကို like လုပ်လို့ရတယ်ပြီးလို့ရှိရင်ဒီ channel ကိုကြာတော့ပေါ့နော်အားပေးချင်တဲ့ကိုရဲ့တိုက်တဲ့ဆိုလို့ရှိရင်တော့ subscribe လုပ်ပေးဖို့ဖိတ်ခေါ်ပါတယ်โอเคဆိုတော့ကျွန်တော်ပတ်ကြည့်ရအောင်ပထမဆုံးကျွန်တော်တို့ Google ကိုပတ်ပါမယ် Google ပတ်ပြီးတော့ဒီနေရာမှာ bar ပေါ့နော်ဒီ bar ဆိုတာကဒီမျိုးကောင်းစင်တင်ပေါ့နော်အဲ့ဒီမှာတွေးပါမယ်တွေးပြီးတော့ဒီနေရာမှာရိုက်ဒီဟာကလည်း Charles Butter ရှာတာပေါ့နော်ဒီနေရာမှာပဲရိုက်လို့ရပါဆိုတော့ပထမဆုံးねကျွန်တော်ပတ်ကြည့်ပါမယ်အဲ့ဒါကျတော့ဒီကျွန်တော်တို့ photo ပေါ့နော် photo and dot photo 4.2ပေါ့နော်အဲ့ဒါကိုဖြစ်ပါတယ်ဆိုတော့ဒီမှာကြာရင် photo makeup okay အဲ့ဒါကျတော့ face retouch ပေါ့နော်ဒီမျက်နှာကိုကျွန်တော်ဒီ web channel ပေါ့နော်ဒီ web channel ရှိတာကိုကျွန်တော် web channel မရှိအောင်ကျွန်တော်လုံးလေးပြတာကျတော့ဒီပုံမှာတွေးနေရတာတော့ before နဲ့ after ကိုပြထားတာဖြစ်မယ်ဒီမှာဆိုရင်အဖွာပေါ်တော့ဒီမှာချင်းဒီသူတို့အပြောင်းလဲမှုနဲ့ကျွန်တော်မလုပ်ခင်မှာလို့ဘယ်လိုလုပ်လဲဆိုတာကိုလုပ်ပြပါတော့ပါโอเคဒါကြောင့်တရားပြီးလို့ရှိရင်ဒီဟာကိုဘယ်လိုလုပ်လဲဆိုတာကိုကျွန်တော်ပထမဆုံးမှာ enhance မှာကျွန်တော်ကနှိပ်ရပါမယ် enhance your photo ပေါ့နော်အဲ့ဒါကိုနှိပ်ရမယ်ပြီးလို့ရှိရင်ကျွန်တော်က Facebook ကယူမှာလားတက်ပုံကပြရအောင်โอเคကျွန်တော် recent ကျွန်တော်ခုနလုပ်လိုက်တယ်ပေါ့နော်အဲ့ဒီကိုလုပ်ထားတဲ့ဟာကိုကျွန်တော်ပြပါမယ်ဒီဟာကိုပြန်နှိပ်လိုက်ပါတော့ကျွန်တော်ကပြန်ပြီးတော့ပြန်စင်ပြမယ်အဲ့ဒါဘယ်လိုဒီ face တွေပေါ့ဒီမျက်နှာတွေဘယ်လိုကြည်လင်ပေါ့လဲဒီမှာတွေ့လာပြီနော် apply ဒီမှာโอเคဆိုဒီမျက်နှာမှာပထမဆုံးဒါလောက်ထားတဲ့ပုံ original ကိုကြည့်မယ်နည်းနည်းတော့ပြောင်းလဲမှုဖြစ်တာပေါ့နော်နည်းနည်းပြောင်းဒါကြတော့လုတ်ပြီးဖတ်ဖြစ်လို့ဒီလောက်ဖြစ်တကယ်လို့လုံးဝဒီမျက်နှာပေါ့နော်ဒီ watching နဲ့တခြားဟာတွေပေါ့ဒီအလေးရမကြည့်လဲဒီကျွန်တော်တို့ပြောမှေးတယ်ဆိုလို့ရှိရင်ကျွန်တော်ဒီ retouch ဒီမှာထိလိုက်ပြီး retouch လုပ်ရရင်အကုန်လုံးအဆင်ပြေပါမှာ okay ဆိုတော့ဒါကြတော့ဒီ color enhance ဒါကြတော့နောက်တစ်ခုပြီးတော့ဒါကြတော့အယောင်တွေရှိတာ okay ဒါ apply လုပ်လိုက်ရင်ကျွန်တော်တို့ရပါပြီ okay နောက်တစ်ခုကျဒါတစ်ခုဖြစ်ပါတယ်နောက်တစ်ခုဝင်ပြပါမယ်နောက်တစ်ခုကျတော့ကျွန်တော်တို့ဒီမှာရိုက်ထည့်လိုက် pho photo pr လို့ခေါ်ပါတယ် pho ဒီမှာနော် photo pea ဒါလည်း online photo editor ဖြစ်ပါတယ်လုံးဝ free advanced rate ပဲရော basic တွေတော့အခြေခံတရားတဲ့ဒီphotographer ဖြစ်ဖြစ်တဲ့ photographer မဟုတ်ရင်တော့မှကျွန်တော်တို့ဖုန်းလို့ရတာပေါ့နော်ဆိုတော့ဒါတွေကိုဖုန်းဖို့တဲ့ကျွန်တော် recommend ပေးခြင်းနဲ့ဒါဖုန်းလို့ရတဲ့ Photoshop တဲ့ကျွန်တော်တို့ computer မှာ download ဆွဲစရာမလိုဘူးဒီမှာပဲကျွန်တော်တို့လုပ်လို့ရတယ် okay ပြီးလို့ရှိရင်ကျွန်တော်တို့ကဒီနေရာနေပြီးတော့ PSD XD ဒီမှာ skip PDF တွေတခြားတယ်ပြောင်းလို့ရတယ်ဆိုတာကိုလည်းပြောချင်ပါတယ် okay တော့ဒါကြတော့တစ်မျိုးဖြစ်ပါ okay 30တဲ့ပဲဒီ Photoshop နဲ့နားလဲတဲ့နည်းနားလဲလို့ပြောတာကိုဖုန်းထဲမှာတော့ပြကြပါတယ်အဲ့တော့မဖုန်းထဲဘူးဆိုရင်ဒီမှာကျွန်တော်ကimage ကိုပါမယ်ဒီပေါ့နော်ဒီဟာကိုကြတော့မပြောအလုံးမပြတော့ပါဘူးဘယ်လိုဖုန်းလဲဆိုတာကိုဝန်နာပဲလုပ်ပြဆိုတော့ okay နောက်တစ်ခုကြတော့ဒီဟာအရင်လွယ်တယ်အဲ့ဒါကြတော့ pxrl လို့ဖြစ်ပါတယ် pxrl เนาะဒါကြတော့နောက်တစ်ခုဖြစ်ပါတယ် pxrl.com ဒါလည်း photo editor online ဖြစ်ပါတယ် okay ကျွန်တော်တို့ဒီဓာတ်ပုံတွေကျွန်တော်တို့ဒီlaptop တွေမှာကျွန်တော် desktop တွေမှာကျွန်တော်ဒီနေရာအများစားမှာမပူရဘူးတကယ် online မှာကျွန်တော်လုပ်လို့ရတယ် okay ကျွန်တော် online ကနေပြီးတော့ဓာတ်ပုံတွေလက်လေးတွေကျွန်တော်ဖန်တီးလို့ရတယ်ဆိုတာကိုပြောချင်ပါတယ်ဆိုတော့ဒါကြကျွန်တော်ကြိုက်တဲ့ဟာဒီမှာကိုရွေးချင်တာရွေးလို့ရတယ်ပေါ့နော်advance လေးလာရတယ်တော့မှ play ဖို့မှာကစားတာဆိုတော့ကစားတယ်ဆိုတာ basic ကိုပြောချင်တာပါ okay ဆိုတော့ဒီဟာကိုadvance ပဲဖြစ်ဖြစ်เนาะ playful ဖြစ်ဖြစ်ကွာရွေးပြီးတော့ခုနတိုင်းပဲဒီမှာကျွန်တော်တို့က photo image ကိုပါမယ်ပြီးတော့ကျွန်တော်ကကိုပြင်ချင်တဲ့ကိုပုံစံတွေလိုချင်တဲ့ပုံစံတန်းကိုလုပ်လိုက်ရုံပဲเนาะဟိုဒါကြတော့ကျွန်တော်ကြိုက်တဲ့အချိုက်ကငါတော့ဒီအများဆုံးထိကနေကျွန်တော်ဖုန်းခုပေါ့နော်ဒီ person page ရမလို့နောက်တဲ့ person page ရတဲ့ Photoshop ရှိဘလို့ person page ရဘူးဒီမပေးရစရာမလိုတဲ့ Photoshop လည်းရှိပါတယ်ဆိုတော့နောက်ထပ်ဒီထက်
စိတ်ဝင်စားတဲ့ကောင်းတဲ့ဒီ technique ပေါ့နော် tech tips နဲ့ပတ်သက်ပြီးတော့ video တွေကိုကြည့်ချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ဖို့အတွက် like and subscribe ပေါ့နော်လုပ်ဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကြည့်ရှုပေးတဲ့အတွက်ဟုတ်ကဲ့ပါ